တင်လိုက်တိုင်းဒေသကြီးမြေမြို့မှာတလန်းသွားစနစ်ကိုအော်တိုဘာလ16ရက်နေ့ကပညာပေးကာလအဖြစ်ဆောင်ရွက်ခဲ့ပါတယ်။ပညာပေးဆောင်ရွက်ရာမှာရက်ွက်အုပ်ချုပ်ရေးမှူးမျိုးနယ်စီမင်တာရေးကော်မတီနဲ့မော်တော်ယာဉ်အသင်းတာဝန်ခံတွေကမြို့ရင်း3နေရာမှာဆောင်ရွက်နေတာဖြစ်ပါတယ်။တင်လိုက်မြို့နယ်ရဲ့လမ်းတွေကတော့သူက12ပေပတ်ဝန်းကျင်လောက်ပဲရှိတဲ့အတွက်ကြောင့်လမ်းတွေကတော့ကျင်းပါတယ်။ကျင်းတဲ့အတွက်ကြောင့်အများပြည်သူသွားရလာရေးအဆင်ပြေအောင်ဆိုပြီးတော့ကျွန်တော်တို့ရဲ့တင်လိုက်မြို့ပေါ်မှာလမ်းနဲ့လမ်းကိုတော့ကျွန်တော်တို့ဒါသတ်မှတ်ပေးထားပါတယ်။ဒုက္ခလမ်းရယ်ကျွန်တော်တို့ဈေးနာလမ်းရယ်ဆိုပြီးတော့လမ်းနဲ့လမ်းတော့ကျွန်တော်တို့သတ်မှတ်ပေးထားပါတယ်။လူစည်းတည်သက်မော်တော်ယာဉ်တွေမော်တော်ဆိုင်ကယ်ရေမောင်းသူတွေအနေနဲ့ချောင်းငယ်ရက်ကွက်ဒုက္ခလမ်းနဲ့ကန္နာလမ်းတို့ကိုလက်ရရေတလန်းသွားစနစ်သတ်မှတ်ထားပါတယ်။ကုန်တင်ကားတွေဟာချောင်းကြီးရက်ကွက်တိုးချက်တလန်းတွင်ရှင်းနာရမှာဖြစ်ပြီးကုန်ပစ္စည်းတွေကိုကားငယ်တွေနဲ့ကဲ့ယူပို့ဆောင်ပေးဖို့သတ်မှတ်ပေးထားတာပါ။တလမ်းမလောရတော့ကောက်ပေါ့တလမ်းမလောတော့ရေကြောတော့နည်းနည်းဆဲပါဆဲတော့ရေတော့မျိုးမစောက်ထွေးပေါ့ရေတိုင်မှုတော့ရေကလေးတော့မစီတော့လက်ကျုပ်ပေးလာပဲလက်ကျဲခါကျတော့လက်ကျုပ်ပေးရလက်ကျုပ်ပေးတော့မှဒီကောကောင်းငယ်လေးဝယ်တော့ပြောဆိုခြေသလိုလောထိုးရဲဆိုလည်းမျိုးတော့ပြင်းပြောဆိုတော့ကောင်းငယ်လေးရောရောမျိုးလောထိုးလေလောထိုးကကျတော့လက်ကျောက်လေးကလည်းပေးပညာပေးကာလာကိုနိုဝင်ဘာလ14ရက်နေ့အထိဆောင်ရွက်သွားမှာဖြစ်ပြီးဒုက္ခလမ်းနဲ့ကန္နာလမ်းကိုတလန်းသွားအဖြစ်စတင်သတ်မှတ်လိုက်တာဖြစ်ပါတယ်ပညာပေးကာလာပြီးဆုံးပါကလမ်းစည်းကမ်းမလိုက်နိုင်တဲ့မော်တော်ယာဉ်မောင်းနှင်သူတွေကိုဥပဒေအရအေးအေးယူဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျာ